ဣဇာလိပါမြတရားနှင့်အလုံးစုံသောတရားတို့မြတ်တို့ကိုအယမကူတရားမူញ្ញမြတ်ဖြင့်ကုရတ္တတထထင်သည်တိမြေတမူ၌မဗေထသောသတ္တဘဂဝတော်ထူဘုံသောအနန္တယန္တောအနန္တ တကူရောအနန္တရောဖြင့်သုံးနာမှုသောမြတ်စွာဘုရား။နမောယုတိမြတ်နုမัญညွှေဇူရရှေခူချင်းတ္တီအတုဘဝတုစိဉ္စမတ္တိဖြစ်ကြပါစီဂုံတရီ။ နော်သူရားရတဲ့အော်လာလုံးဆိုကြည်ပါအောင်ဘယ်လိုအပွဲစီဖြစ်ဖြစ်မေတ္တာတည်းနဲ့ရှင်နာမသာတင်ခိုင်မြဲပါသည်ခန္ဓာကိုယ်ဖွဲ့စည်းပုံခန္ဓာအိမ်တောင်မှပဲတဲ့မေတ္တာတအားများတဲ့အချိန်ကာလလုံးကလူတတဟဟာနဲ့တည်းရှိတယ်လို့မှတ်သားရပူပါတယ်ဘယ်လိုအပွဲစီဖြစ်ဖြစ်မေတ္တာအေးအေးတန်တဲ့ ရှင်နာမှခိုင်းနေတယ်လို့မှတ်ကြနော်မေတ္တာဟုသူသည်အာရုံပြုမြေတတာလောကနေမှအေးစွင်အားလို့နားလည်ပြီးတော့ပွားများကြ아야မယ်ဆုကြရအောင်နော်အဲတော့ဘုရားရှင်ရဲ့ပါဠိဖြေပုံကြီးနှလုံးသွင်းရအောင်နော်ဘုရားရှင်ကိုရမြတ်ကြီးကဟိုပြောခဲ့တဲ့ပြီးခဲ့တဲ့ရတ္တိကပြောတဲ့ဒိုင်းဤသို့ကောင်းမှုကိုရပြု၍တဲ့ အတက်ပါပေးတယ်ပါရမီပြည့်တဲ့နေရာမှာမှတ်ပါအောင်ပါရမီဖြည့်တဲ့နေရာမှာဒါနညာမှာလည်း30တဲ့ဒါနမှာလည်း30ရှိတယ်เนาะအမိအတတ်ပစ္စည်းကြီးအကုန်လုံးကိုတဲ့အကုန်လုံးပြည့်စုံနိုင်တဲ့အာရယောဒါနပါရမီခေါ်တယ်အင်္ဂါကြီးငယ်တွေဆုံးဆုံးခံပြီးစွန့်လာကြတော့ဥပပါရမီအတတ်ပါစွန့်လာကြပရမတ်ထပါရမီလို့ခေါ်တယ်เนาะ အသက်30နဲ့လိုအပ်ရအတ္တပါပြည့်စုံပြီးတော့ကျင်ရတာဖြစ်တော့ကြောက်။ပါပြီတပားတပားမှာ30မျိုး30မျိုးညတ်တော့30နဲ့30မျိုးတော့30ပေါ့เนาะ။အဲဆရာအပြားပြင်30လို့ခေါ်တယ်။ပြည့်စုံအောင်ဖြည့်တာကြောက်မလို့တဲ့။နောက်ဆုံးမှာလက်ခဏာတော့ဘယ်လောက်ပေါ်လာလဲ31ပါတဲ့။စက်ကြာမင်းဖြစ်နိုင်နေတဲ့။ဆက်စင်မင်းမြမထေတာတဲ့။စက်ကြာရင်ဆင်မြမင်းမြ မိမိရရနာတတိပြာတာရနာတဲ့ခုနပါဘုံเนาะအမှတထောင်တဲ့လေးရန်ပအောင်မှာဘုံအောင်စက်ကဖြစ်မဲ့လို့ခုနရစီင်ဖြစ်တော့မှာเนาะခုနေ့ဒါဒီဆက်နေဖြစ်တော့မှာတဲ့အဲ့ဒါကိုတောင်ဒရေးပေါလို့ပဲဆွတ်ပေးပြီတော့မှာအထုပ်ထိဖြစ်တဲ့ဘုရားမင်းဆုံးစာဘုရားအမြင့်ဆုံးပုံเนาะဒီမိနစ်ကထိတ်ခေါင်လို့ခေါ်တယ်မုန်နေတာဇလို့ခေါ်တယ်เนาะ အင် <c ười> းဝ so, like? eh? <c oughs> <c oughs> ဲထေကောင်းနဲ့ဘုရားဖြစ်ကိုယူခဲ့ရမှာဘုံတော်ရဲ့အနန္တရှိတာကိုနှလုံးသိပြီးကြတော့ချာမှာအဲ့တော့အာမေဆေဘါ့ကိုပြန်သုံးတက်ကြည့်အောင်နော်တစ်ခေါက်ပြန်သွားကြအောင်နော်အေးအေးမှဘုရားရှင်ကျင့်တန်မူရာမှာဟုတ်နိုင်ငံသားဘုရားရှင်ပုဒ်တော်ကြီးဟောတော်မူတဲ့အချိန်တုန်းကလည်းပဲတဲ့ဘုရားရှင်က အဲ့ဒီဖြည့်ခဲ့ပုံတွေကိုအစဉ်အဆက်ဟောတာကတ attva တွေဒါကိုနားလည်ပြီးတော့အားနားပြီးတော့ဖျောက်ကြီးညွှတ်ပြီးတော့ဒီဉာဏ်ကြီးညွှတ်ကိုအားထုတ်ကြမယ်ဆိုရင်အဲ့တော့နေပါတ်မညာဘုံညာទីအောင်ရကြလိမ့်မယ်လို့ဘုရားအကျိုးရှိတာကြောက်ဟောတော်မူလာမှတ်ရမှာเนาะတကယ်တော့စိတ်ရှိတဲ့တ attva အားလုံးညံ့ရမယ်လမ်းမှန်ကြီးလမ်းမှန်ရမယ်သဘောပေါက်လားကာမီဒီမှာကတ attva တွေမှာက အဆုံးအကားအဖြစ်လူ sin ရဲ့ ነ သီရဲ့အပယ်လေးကိုကြည်သိနိုင်နေတဲ့အကြောင်းကဗာလည်းဆိုရင်လောဘရဲ့ဒေါသရဲ့မောဟရဲ့တို့မျိုးနော်အဲ့တော့ကိုယ်စီကိုယ်ပြန်စပါဒီနေ့ကအချိန်တိုင်းလိုလိုနော်အချိန်နဲ့မိမောခြင်းကိုချန်ထားလိုက်အကုန်လုံးခြုံကြည့်လိုက်တ attva အကုန်လုံးနော်ကိုယ်ဝင်ပါတွေးတဲ့အတွေးကိုကြည်တာကတဲ့ဒီဟာလောဘဒေါသမောဟစကလုံးတွေကကိုယ်ရဲ့စိတ်ကူးလမ်းကြောင်းအတွေးတွေရဲ့စိတ်အမျိုးအစားတွေ ဆန္ဒရှင်တို့ဖုရားကမိပြေးသွားတာတဲ့ဘုလိုက ినా ကကိုပဲတွေးတာများကြပါရဲ့ပြည့်စင်နာဦးကြည့်ရတယ်ပုံဟောတဲ့ကမှန်ထောင်တဲ့ကတူတဲ့မျက်နာအမူအရာကိုအမူအရာတဲ့ထဲသိပြီးငါထင်းနေအပစီငောက်စားထင်းပြီးတော့ရောက်အောင်တွေးလာတူအောင်တွေးလာလားဟုတ်တယ်ကိုပိုင်နာရှင်ကိုလို့အောင်ပဲတွေးကြလာနော်ဒီများเสียကုစီကြအောင်ပဲတွေးပြီးတော့နေကြတယ်များတယ်ဒါကိုရိုးရိုးလေးပဲรอပါလို့ပဲပြ ဘာတော့လားပြင်ဖြစ်တဲ့တွေကများများလားဖြစ်တာတွေကねえတော့အားမရလားကိုယ့်ကိုယ်ကိုပြန်တွေးပါကိုယ့်ရဲ့ဘဝငောင်ရေးတွေးလိုက်ရင်ကြင်နာစရာအရာစရာရှိအောင်ရေးဆိုရင်ຍາသွားဖြစ်ရတွေးပူစရာများမနေဘူးလားຍားတယ်နော်အဲ့တော့ဖြစ်တင်တာတွေကများအဲ့တော့အားမရစရာများလာရင် ਨੇ ကြင်နာအေးမလားပူမလားပူပါစဉ်းစားနော်အချိန်တိုင်းじゃအကုန်ဖြစ်ဖို့မလွယ်လာဘူးလေကောင်းပြီနော်ဒါတို့ဒေါသခေါ်တာ သောတာကြီးအေလာအပူလားကဲနှလုံးသွင်းတဲ့ခါမှာအပူဒါဆိုရင်ဥနာဟောင်မုံနေရာဇာတကိုလောတတ္တီညံ့မလာဘူးလားညံ့ရင်ယုတ်ဒီညံ့ရင်စိတ်အလင်းတက်တာအာနေသွားပြီတိကြကဗုဒ္ဓစွာတည်ပြသားပါပွင့်ခြင်းတဲ့ဗုဒ္ဓကဗါလဲပွင့်ခြင်းစိတ်မှရှင်တဲ့အလင်းတက်ကြီးကအတုမရှိပွင့်သွားတာတော့ညံခေါ်တယ်နော်အဲ့ဒီညံဆိုကြီးပွင့်သွားတာမို့လို့ဗုဒ္ဓခေါ်တာအလုံးဖောက်ပြီးတော့ တိကြမကြအကုန်တိကြမကြတစ်ခုမကြအကုန်တိမြင်တာတဲ့လင်းတာပွင့်သွားလားအဲပွင့်ရတာပဲဒီစိတ်ကိုထောက်ပံစိတ်ကမိထားရဲ့ရုပ်ကြီးအားလုံးပေါ့အရေရုပ်ကြီးဘုရားရုပ်ကြီးပတ်လိုက်အားလုံးပေါ့နော်အားလုံးပါလေပဲတဲ့ဤတို့အမှန်ကောင်းမှာဒီစိတ်ကြလဲပဲဤတို့မြင်တာဟုတ်ဟောပေါ့မလားတောင်ဆရာတော်ဘုရားကြီးပြောဥဒါမှတ်ရဘူးတဲ့သူဘုရားရှင်ဟာကွဲတဲ့ခန္ဓာဤတိဆောက်ထားတာက မနအစီအမြင်လေးဟောတဲ့၄တင်ချေနဲ့ဆောက်တာတဲ့သူ့တို့အပြည့်နဲ့ဆောက်ထားတာလေเนาะဒါမှမဟုတ်ဒီကဒီသုံးမျိုးကိုပ�တ်ပြီးတော့ဟာတဲ့ဒီကအလင်းတက်ကိုအားဖြအသူ့တို့သွားအောင်တဲ့အားဖြထွားတာပါလို့မှတ်ရမှာအဲတော့ဒီသုံးမျိုးကိုပ�တ်နေတာအလွယ်ကူဆုံးတဲ့အလည်ကဆုံးเนาะကျင့်နေတဲ့အကျင့်အာဏာပဲတဲ့ဘယ်ရစားမှာလဲဒါနာမစားရမှာเนาะ ဒါနပြုလို့ရှိရင်တိလာမပန်လို့မရပါဘူးတဲ့။ဒါဒါနတစ်ခုတည်းနဲ့မိဘရသလားလို့မြင်တဲ့အခါမဆရာသဖြဲကြီးကမင်းကဆိုဖက်အမိရှိတာနော်။သူအမှန်တန်ကောင်းတဲ့မျိုးစင်ကိုဝဲတဲ့။ညီငယ်နေတဲ့ကျောက်တုံးပေါ်မှာကျောက်တုံးကြီးပေါ်မှာတင်လိုက်လို့ရှိရင်တော့မျိုးစင်ပြတ်သွားမှာပေါ့တဲ့။အဲတော့ဒါနဆိုရင်ပဲတိလာမပန်လို့မရပါဘူးတဲ့။သင်္ခါနော်။ဒါနပြုတဲ့ဆရာကဒီဖက်သားကိုကြည့်တဲ့အခါမေတ္တာနဲ့ရှေးခမ်းပြီးတော့မှ ဒါယင်နေအအောင် ਨੇ ကိုเนထတ်တုခံစားလာထတ်တုခံစားလာနော်ထတ်တုခံစားလာဒီလိုပါねပြောင်းမြန်နော်ထွတ်တာဒါရိယင်ပြောင်းလာပြီလို့တွေးပြီးသူ့လူジナလေးကိုစိတ်တိုင်းကျသွားအောင်ပြေးပြီးတော့ဝမ်းသာတာတဲ့ဒီမှာစိတ်တိုင်းကျအောင်သူ့လူジナကတကယ်လို့ကို့မှာရှိတယ်အသက်နဲ့လဲမှဖြစ်မယ်ဆိုရင်လဲမှတဲ့အနည်းကပြောခဲ့တဲ့တို့ပုံရင်မဘာမှနော်ဒါပေမဲ့ပုံရင်ကတိုက်လုံးလို့ ဆောင်သွားတယ်မလာ来来းယသေးဝဏိတာနော်အဲတမောကုံတွေတယောက်ကတမောပြည့်တော်အဲအားလုံးတော့ထန်းအလူကမို့လာလာလမ်းမှာလောင်းတော်ရာကြီးယသေးဝဏိတာတောမှာတွေ့တာကိုတွေ့တဲ့အခါကျတော့မကိစားလာတဲ့ဆိုအောင်ကြည့်တော့ဟာသူထံလာတဲ့အလူကံဖြစ်နေတယ်အဲသူ့ကိုဟွက်ဘီရင်ကမမိတော့ဆူကြီးတို့တာတာရွှေစင်ဘိဒ္ဒာတရားဝေစင်ဘိဒ္ဒာတရားမလားတာတိထမချက်နော်အဲ့တော့သူရှာတွေ့ပါ ဝတန်းကသမောပြန်တီဆောင်ရင်းတယ်လေသူရအရင်ကရွှေစင်ပြိတ္တာတရားဝိသမိတ္တတရားလောက်ဆိုရင်အကြိုက်ပဲလေစိတ်တိုင်းကျပြောင်းလက်အနေထားကိုကြည့်လိုက်တော့ဒါပေမဲ့သူရစူးကြီးနေကဲ့နေတယ်အဲ့တည်းနဲ့လင်းအဆင်ပြေမှာတဲ့စဉ်းစားမှာဘာမှအမျိုးလဲမတော်ဘူးနော်ဒါမလို့စိတ်တတ်กูကအပိုင်ချားမြတ်တတ္တပအလုံးပေါ်အပိုင်ချားမြတ်အာသာတိမိလူသာတိမြုံခွဲတော့ဘူးနော်ကုသတိမိအရင်ကလို့အကုန်လုံးထားလိုက် ဟုတ်ပြီလား။ဒီအမှန်တော့ကြည့်တဲ့အခါမှာတချို့ကဟိုရောက်ချင်းတယောက်ချင်းပြေးနေတဲ့အခါကျတော့ဘယ်ပြေးနိုင်မှာလဲလို့ဆိုကြတယ်။ပုဂ္ဂိုလ်တိုကမရှိတဲ့ပုဂ္ဂိုလ်လေးပြေးတော့ဟိုရဲမရှိတဲ့ပုဂ္ဂိုလ်အများကြီးမလို့ပြေးနိုင်မှာလဲလို့ပြောခံရတယ်။ဟုတ်ကပြောမိတယ်။နိုင်ငံချမ်းမှာလဲပုလို့ဒီနေနဲ့ပတ်တော့အတွေ့အော်တခုအေးတယ်လေးဖတ်လိုက်ရဘူးလေ။တကယ်တယောက်ကပင်လေကမ်းမ်းမှတဲ့လမ်းဆောင်နေတဲ့ ဒီပြင်လည်လှိုင်းပုံလိုပါလာတဲ့ကျဲငားလေးဒီကုန်းပေါ်ရောက်ရင်ပြတ်မစင်းတတ်တော့လေငနဲ့ကြီးနေဘူးတေးမှာပေါ့နော်အဲ့ဒါသူကမြန်နန်းတဲ့တနားပြီးတော့ဟာကျဲငားလေးတို့လှိုင်းဆောင်ရင်တကောင်တွေးလိုက်အိုးပြည့်ထည့်ပြင်လေတဲ့အိုးကြီးပြည့်ပြည့်နဲ့အဲ့လိုတိုင်းနဲ့ပြည့်ပြည့်သွားတာဩတွေးလိုက်လိုင်းပြည့်လိုက်နဲ့ပြည့်ပြည့်သွားတဲ့တင်ရင်းတော့ကမြန်နေတဲ့လိုင်းနဲ့တွေးသွားတော့ဘာဥစားလဲလို့မေးတော့ကျဲငားလေးက"ငါကယ်တာ"လို့ပြောတော့ กว่ากว่าอียวမျိုးบ่อมฤตเปลี่ยนเลยเปลี่ยนอีกว่ากันนั้นมาแบปี้နေมาเลยเลยบ่ได้อ่ะจนน่ะไม่ทายมุนี่แหละตบบิบอยยิในไปตะกองยิกอกๆไปแล้วตัวเป็ดดว่าแล้วตบบอยนะเซนเซนเนาะมิสซีเมลินเนี่ยเนาะมิสซีเดกานเดตลั้นดิย้อนเสยไปมิสซีเดมิสซีเดกานเดตลั้นมาเนี่ยๆตัตวะก็ด้วยเอ็นอาเว่ลีตบบอยล่ะ ဖြစ်เสียရလေပေါ်ကိုຫນ້າ མ་ အမေရှိတယ်အမေ啊ကိုတို့အတွက်အลูก아이ကြီးပဲလေပြတ်တော့ลูก아이ဖြစ်နေတာပဲမို့လားသဘောပေါက်လားမြင်ရတဲ့တွေ့ရတဲ့ပုံကိုယ်တွေကကိုတို့အင်အားကြီးပဲလေသဘောပေါက်ကြလားတော့ရောစားပဲကြီးကဘလောက်စီဆုံးမှထားလဲဆိုရင်လောကမှာတွေ့မြင်ရတဲ့တက်ရှိတဲ့မဲ့အကုန်လုံးဟာတဲ့ຢູ່တတ်ရင်ကိုတို့အတွက်အင်အားนี่ซွား啊นี่ပဲတဲ့တက်ရှိတဲ့မဲ့အကုန်လုံးလည်းနော်ຢູ່တတ်ရင်ကိုတို့လည်းပါလေ အာဒီဆွာရီတိပိယအဆန်လန်းပေါ်မိညာဘုညာဆောင်းသိနေရှိနော်ဆွာအစုံရမြဲ့အကောင်းညီဖြစ်နေတဲ့အာဒီဝဏမှလို့ပြောတာဖရာကျင်နဲ့ပါမီအာတော့ຫນွယ်တဲ့ခေါ်တာပေါ်နော်ဖရာပါမီမရှိဘူးနော်ຫນွယ်တဲ့ခေါ်ပါလေအဆန်လန်းမြဲ့လာမှရမြဲ့ဆွာတက်ရှိတော့ဟုတ်ပဲတက်မြဲဘလိုယူစယ်လေဆိုရင်မြေကပေါ်လာပြန်တယ်ဆွာတက်မြဲဆိုလဲပဲတက်မြဲဟာလူပစ္စည်းလေးခြင်လို့ရှိရင်ဒီပါ ကိုယ်လည်းမကအများလည်းတုံးနေပါသေးတယ်ဒါလည်းရီရှီဆာပါပါအပြောက်ပြပါစီနဲ့မကွဲပါစေနဲ့လို့မေတ္တာထားပြီးတော့ယူရတဲ့တင်းတင်းဆတ်ဆတ်ဒီကြိုင်လိုက်ရင်မေတ္တာပါမသွားဘူးလားသတိကိန်းနဲ့လေဟောပေါ့ကငန်းငန်းနဲ့မဆိုင်လို့เจ้าอาပြည့်စီပဲငန်းနဲ့ပါစင်လို့စီပြည့်တယ်လည်းခံလို့လည်းတည်းစီမေတ္တာပါသေးလားမေတ္တာပါအဲ့ဒါကိုရှုံးတာပဲဟောပေါ့လားယူတတ်ရင်အကုန်ရတာလို့ဆိုတာဟောပေါ့လားမကြည်သေးလေးလဲဖုန်တွေကပီးတယ်မရေလေးတွေတက်ကြဆိုချောင်းတော့တုတ်ပေးမယ် မပြည့်စည်အောင်ကြာကြာခံလို့စီလီထားလိုက်ရင်စိနာပါ့မတို့မရတော့ဘူးလားဟိုအဲ့အာကိုအားပဲလေသွားပြောလေအဲဒါတက်ရှိတယ်မအားလုံး啊တဲ့မြင့်တီတကလက်တလက်မှာအကုံယူတတ်ရဲ့အကုံရတာသွားပြောပါလားဒါအလောင်းတော်ကြီးကခုနကတမောကုံတွေကလာတဲ့ဟာတိုက်တိုက်ဆိုင်ဆိုင်ဖြစ်တာသွားပြောပါလားခွေးကြီးကောင်းမင်းတော့စိနာပါသူနဲ့အမျိုးလည်းမတော်ဘူးစက်တီလာရှိမရှိလက်ကြည့်တာမဟုတ်ဘူးနော် ตัวปู่กูนี่ตะแกกูซีซียะลายิสิจะกုံทวะลูกตะแกซีซียะลาตะม้อเป็ดทวาดอูตู้เนี่ยปู่อูเนี่ยถ้าดูขันษานี่หญิงพี่ชินตู้เนี่ยเนี่ยอี้ขันษาก็ชวนสินเป็ดตาเตียกูจะเป็ดตาเตียย่ามาตู้ตะแกปัวมาอ่ะเอ่าอูเว้ជីดาเนาะอัตตะก็ไม่ជីดออูไล่เคซุตู้อัตตะมันบินขอทวาดบินซิอูขอทวาดล่ะนี่เพราะฉะนั้นเงินหลอยเนี่ยบินงาไปเนี่ยงาอูอยู่ป่ะ nga su ji tu pe lai ba de lu ro da ba paw na sina a the na long twi mung ji na long na yu aung thua bi li mi ma ni a phi da lu aung thua bi kho le thaw paw le na tat di keng thua bi li lu aung thua bi pho bian le be sit dai mi lu bi lu ri ya tu o tin mi ji da bi kae ya khan da to ro show na ma la a lo tin ngao anan myun na de do so bi lo nga ku la lu ma so lu ro da be ဖြစ်ခင်မှုတယ်เนาะအဲတော့လောင်းတော်စိတ်တန်เนาะဒီတိထားပါအဲတော့မေတ္တာအပြည့် ਨੇ လဲတဏ္ဍပြည့်တဲ့အခါမှာကြည့်စဉ်းစားကြည့်အသက်တောင်မှဆွနေနေအားဆိုတော့လောပါတာတည်မသွားဘူးလားမေတ္တာဆိုအေးဒကဓာတ်တာမတည်ဘူးလားကြည်လေးနဲ့အားအရှင်ရင်းမှာမနေတာညာမှာစိတ်မှာအလင်းတကြီးပေါ်မလာဘူးလားပေါ်ပြီပေါ်အားပြည်တာပေါ့အဲ့အားမျိုးလေးစင်ကဲစင်နဲ့စူးစောင်းသွားတာလေဘာပြောလဲဘယ်မှသင်နဲ့เนาะ ဒါမှအလောင်းတော်ရဲ့ဒီတရေတွေးကိုကြည့်အောင်နော်။သူစာရင်းထုတ်ကြည့်အောင်နော်။သူကြည့်အောင်။ဒီပါရမီရဲ့အကြောင်းလေးတစ်ခုကြည့်နော်။ပြည့်တဲ့အခါမှမှတ်ပါနော်။လလန်းဒီမီကစပြီးတော့စူးစမ်းသွားကြရမှာနော်။ကောင်းပြီ။ပါရမီစကားလေးမှဖုန်းလို့ဘာသာပြန်မှတ်တယ်မယ့်ဒီစုစည်းအောင်လာပြင်မှန်းတယ်နော်။ဆရာမင်းကဆရာပြားကြီးဟာ တော်ရမတရားပါณမိအကြောင်းကိုပြည့်စုံမယ်တခါတည်းအမိကြည့်ရတာเนาะပါရမီဟူသောဒါရီဒဂယနိုင်တည်းဒဂနီတည်းအယပရမဟူသောပုံရင်းဤပစ္စည်းတို့တွဲဆက်ထားသည်ကိုရှေးဥ်းစားသည်ပြုရဤတည်းပရမနဲ့ဤတွဲထားမှာအားလည်းမီးလို့ဖြစ်သွားတာเนาะအဲတော့ဒန္တီလာအစရှိသောကေဂုံကျေအထူးဖြင့်ပြည့်စုံသည်ဖြစ်၏တည်း ဘုရားကျေးဇူးအထူးနော်ရုပ်မပုံနော်ပြည့်နေဖြစ်လေတမတူတန်တဲ့လူမတူဘူးနော်ကဲလမြမြဥက္ကထဥက္ကပုဂ္ဂိုလ်ကြီးများဖြစ်တော်ချော့လောင်းနေကြီးများပရမတ်ကိုခေါ်တာစဉ်းစားပါဒီအသက်ပါပြည့်တဲ့ဇေနာမျိုးဆိုလွယ်မလွယ်တာကြီးဟုတ်မို့လားမျိုးလုံးဖောက်လူသားမျိုးလည်းလွယ်ပါမလားလူကြီးတို့ဒါအဲ့ဇေနာလဲဒီခါသူများထိတ်ကနေဖို့တော့မာနနဲ့မဟုတ်ဘူးနော် ผ่านပြီးတော့มาอีอานเนี่ยตัตวะกုံลงแก้ผู้หลูหลุเมตตาอี้ทาอ่ะอ้าวป่ะนะพี่ทุกอย่างหลุดได้หาอเมียอาลงชิเตสิเนี่ยหลุดตาဖြစ်နေတယ်ถ้าหมุนรู้บดุนน่ะไม่ดูบาผู้หลุပြောတာပါถ้าปรมาขอสุเลยดณีเนี่ยดาณัตติละอสฉีโดยขုံเจซูอทูหลุซีวุဖြ็จแจ่สောက်ๆตัดต่อจาวเนี่ยดาละปรมาပဲจะมากันเนาะ အာသူဘုညိသူတို့ရည်ပြေဆောင်သဖြေပါရမီတော့တခါသာတတ္တဝါတို့ကိုမိမိဉာဏ်မေတ္တာရှိအောင်ဖွင့်အောင်တကယ်သူဖြစ်တတ်တော့ကြောင်းလကောင်တဲ့။အဲ့ဒါတိတ်မနေဘီမံနေပြည်လုံးဝပြီသူတွေကမရောချစ်တာလေးအလောင်းတော့ချစ်တာ။ရှင်တေပိဒါတရားဆဲအာဘယ်နဲ့မလဲ။အဲ့လည်းမလဲနိုင်မှုချစ်လုံးလို့ရတေဝဒတိသာပဲနော်။တည်းမပြေးကြဘူးလေ။သဘောလား။အဲ့တော့အာကြောင့်ပရမလို့လဲတုံးလေ။ အော်တရားသတ္တဝါတို့ကိုလုံလုံကြဲကြဲကိလေသာညစ်ကြေးတို့မှဆေကျော်တုတ်တည်စင်ကြေစေတတ်သောကြောင့်လက္ခဏာ။တရားဥအိလေသာစင်ကြေဖို့နောက်ဆုံးနိဗ္ဗာန်ရောက်တည်ထี่အောင်နော်ပြုနိုင်ပြုလို့တာပရအလိုခေါ်誒ခေါ်အောင်ပါပရမတ်လိုခေါ်အောင်ပါလေနော်။ဒါပရမီတော်ဒီကဘယ်နှစ်ပံဆုံးလဲဘောင်သေကောင်းချာနေတယ်နော်။ပရမီတော်မြတ်သောနိဗ္ဗာန်သို့တဲ့ရှိတယ်နော်။တို့လိုက်ရပြီ။ အတုသိဖြင့်သွားရောက်တတ်သောကြောင့်၎င်း။ဒီလို ये ဒီလိုနဲ့ပြန်နဲ့ပြန်အဲ့နဲ့ပြန်နဲ့เนาะ။ဒါပါရမီတော်တမလွန်လောကကိုမြတ်မှောက်လောကကဲလို့ပဲညံဖြစ်။ပိုင်ခြားတည်သိမြင်တတ်သောကြောင့်၎င်း။ဒီကြောင့်ကြောင့်အကျူးဖြစ်မှသိတယ်နော်။အလုံးတော်ပွားတဲ့သိနေတာ။ဟောက်ပောက်လား။ဒီကြောင့်ကြောင့်ပါလေ။ရုပ်ဖြစ်မှသိရဲ့။ဒီသုသာပုံသားကြီးကစင်စားပါ။အမိနဲ့သားကိုကြုံလို့ဖို့လို့အလှခံတယ်လေ။ အဲ့မှာလောင်းတော်ကြီးကညာမြင်ပြီးသား။အော်ဘုရားစုပြေးမှလို့ទីလိုက်ပြီ။မှတ်ပါ့ဗလား။တော့တေချာမှတ်ကြတဲ့အခုတင်းနေတာဒီအားလုံးရဲ့လူရင်းကိုမမြင်နေနော်။နှလုံးသွင်းတဲ့တွင်တဲ့ဟာသွားရည်ပြောင်းပြောင်းဘဝပါပြောင်းလဲသွားတာ။ညာကလည်းပြောင်းလဲသွားတာ။နှလုံးသွင်းရမှာကပုံတော့အစုံစားနှစ်ခုပဲရှိတယ်။ငကားမူဆောင်၊အာမူဆောင်နှစ်ခုနော်။ပြက်သားကိုသူကနဲ့ထက်တူထားပြီးတော့နှလုံးအေးအောင်စိတ်တိုင်းကြအောင်။ဆောက်ရှားပြီးတော့ပြောတဲ့ပြီးတိဝင်ရဲ့အဆန်လန်း။ အခုတို့ကြည့်ရမယ်အချင်းနတ်လိုက်မလားနတ်လိုက်ပြီနော်အေရဖသအပြိဒီရှာရောက်တဲ့နေရာလျှောက်တွေးဗျံပဒာနေဆိုရင်ဆွမ်းထက်မလားကြားမလားဒါသီးသားရမှာပဲဟဟုတ်လားခုကအချိန်တိုင်းတော့နှလုံးသွင်းတဲ့အချိန်နဲ့ဘယ်တော့တစ်ခါမှကြိမ်းပေါင်းဘယ်လို့လဲတသိန်းကျော်ရောက်တည်တော်မူတဲ့ရောက်ဆဲဝိပုစ္ဆာတို့ဖြစ်ရမရှိဘူးတည်းလေ သူ ዘ သူ ዘ မှာတဲ့အမှန်တည်းမတိလိုက်ရင်ွယ်တဲ့မြတ်တော်တဆမှာဂရေပေါင်းတသိန်းကျော်ကျွေးတင်နေခရိတ္တကျွေးတင်နေလို့ဆုံးမထားတာမပေါ့မလားအဲ့တော့သူကအကုတိုလ်ကျွေးတဲ့အများကြီးထဲ့မဲ့ဆိုရင်စုံမလဲဆံမလားစုံပါလိမ်မယ်ဟပ်ပေါ့လာအဲ့တော့လောက်နေမြတ်တော့တိထားတာဒီအကြောင်းကြောင့်အကျူးဖြစ်ပါလို့လည်းကောင်းအောင်မြင်ထားတာတိမြင်တဲ့တော့အကြောင်းလေဘာသာသူမတူတန်အောင်လုံးလုံး keg keg တီလာအစရှိသောဂုံကြီးတို့အပေါင်းကို မိတ္တန်တိုင်းနဲ့ထဲ့သွင်းဒီပမာဉာဏ်ဉာဏ်တတ်တော့ကြာကုတ္တရထဲ့သွင်းထားတယ်လို့ဂျစ်နာ။အပြောင်ဖြည်တာလေ။ဟဟောပါလား။သီလနဲ့ပြင်နေတဲ့အသက်ပါပြီးဖြည်တာမလားလို့ဗုဒ္ဓကငကမ်းမင်းဆက်ကြည့်ပါလားနော်။ကို့နှိမ့်ဆက်နေတာယူမချိမဆန့်နေနော်။အဲ့ဒါအသက်ပါဒီပစီသီလပြတ်မခံဘူးเงี้ย။နောက်တစ်ပိတ္တာထာနေတာနော်။အဲကြောင့်မစေးတ ত্ত্ব အားလုံးကဲရင်လို့လေ။တော့ပေါ့လေလား။နှက်လေလေနော်။ ဒါကအစဉ်ပြတ်ပရမီရောကိလေသာခ o သားအပေါင်းကိုတဲ့သိစေတတ်မြေချတတ်တူကြောင့်လကောင်တဲ့ဖရဲအလောင်းတို့ကြီးမြောက်ပရမအကိုခေါ်ဆူအပ်တယ်တဲ့ကျတော့တာမန်တို့နဲ့မဆိုင်ဘူးเนาะတော်တော်အဲ့အငွေ့တဲ့ရအောင်တို့ကြိုးစားရမှာပေါ့တော့ပေါလားတို့အငွေ့တဲ့တေးသေးလေးပေါ့เนาะရအောင်ကြိုးစားရမှာเนาะကောင်းပြီဒါနဲ့ဒီလအစရှိတော့ခုန်ကျစွအထူးတို့ဖြစ်ရင်တမတူတန် လောင်းပြေဝာဒီကိုအကြောင်းပြုတဲ့အေသူကပြေပါတော်ပြီဆိုမှနော်ဘုရားအလောင်းဒီဗာရမြည်တော်ပုဂ္ဂိုလ်ကြီးဒီဟူဤနိထဲ့ပြေနော်ဟုတ်ဇာတိမြည်သူတို့ညုံမှာပြောဆိုရအတ္တဒရာနှင့်အတိညာနှစ်ပါးပေါဖြစ်ပေါ်လာသည်တဲ့တို့ရကထုဒနာကြအစရှိသောခုန်ကြီးတို့အထူးတို့ကိုပါရာမန္တဘာဝပါရမီဟု ဝိဇုပိပိလေးပရမမီတော့ဘုရားလာတော်ကြီးများပြည်ဒီကိုပြောစူစာအတန်တရာနဲ့အတိညာမျိုးပေါင်းလိုက်တာတဲ့နော်သိတို့လဲနော်တို့လဲအောင်တို့ကြောင့်တဲ့ပါရမီလို့အတန်ထပ်တာပါတဲ့พอပြီလားကဲတို့ရိုးလူနဲ့ဆိုင်လားဆိုင်မှုရိုးလူနဲ့ဖြည့်တော့ဖြည့်ရမှာနော်ဒါပေမဲ့အမြင့်ဆုံးပုံကိုကြီးဘုရားကသာနမနာထားမှာနားလည်ပြီလားခုတမ်းမှန်လူ आले ပဲဒီလောင်းကြောင့်အငွစ်တဲကြောင့်လက်ချာဖြည့်ရမှာဗောတို့လည်းဖြည့်ရမှာပဲနော် ကလေးပြီနော်ကောင်းပြီအဲဒါနီးထိုဒဏ္ဍီလာအဆရှိတဲ့ဂုံကြီးစုတို့ကိုအလောင်းတော်ရေးမြားကဲကဲလုပ်နော်ပြုနိုင်ကြသည်တို့ရကထိုဒဏ္ဍီလာအဆရှိတီတို့ကိုလောင်းတော်ရေးမြားရေအလုတ်လောင်းတော်မြေဥစ္စာကိုဖော်စို့ရသည်ထို့ကြောင့်ထိုဒဏ္ဍီလာအဆရှိတီတဲ့ပါရမန္တံကမ္မပါရမီတဲ့ပါရမန္တံအယပါရမီကိုဟိုယူပြေးပြေးလေးပါရမတ်မြည်တော့အလောင်းတော်ရေးအလုတ်တဲ့ အဲ့ဥစ္စာဖြစ်တော့ကြပါရမီစုဖြစ်စို့ယာကြီးတဲ့လပြေရမှာတဲ့ဟောဗလားဒါမင်းဒီမှာမှတ်မှာနော်ဒီကြားလဲဆိုတောက်ဆိုလုံးလောက်ပါပြီနော်တောက်စီနားနေပြီနော်တောင်ဆရာတော်တပန်းကလဲပဲဩနာတိပက္ကံမှာဩနာတိလို့ရပါပက္ကံတယောက်ဆိုတော့အလုံးဆိုပြောလေပါမတော်ဘူးလမ်းသို့တော့တကယ်တကယ်တော့နှလုံးအတွင်းမှာဘယ်လောက်လုံယူများရယ်အလုံးဖြစ်နေတယ်လို့သိရအောင်မြန် ထည့်လိုက်ပြီเนาะဘုလို့တူရအဲ့လမ်းကြောင်းလိုက်ပြီးတော့เนาะအားကြိုက်ပြီးကျင့်လို့ရှိရင်တဲ့မိညာဘုညာရနိုင်ပါလေချမ်းလဲချမ်းသာနိုင်တာကိုဖျက်လမ်းပြသွားတာအဆန်လမ်းပြသွားတာเนาะအဲ့တော့ဆိုလိုတဲ့သဘောတရားလူလောကမှာအမြင့်ဆုံးလူသားတယောက်ရဲ့စံပေါသဘောလားဒါကိုပြသွားတာအဲ့လမ်းကြောင်းကိုလိုက်ကြရမှာမှတ်ပေါ့ဗလားကောင်းပြီเนาะကောင်းပြီကြည့်တို့အောင်เนาะ ဖရဲအလောင်းနဲ့နှလုံးရင်တို့ကြင်ညိုရအောင်နော်ညင်ညိုပြီးမှပြုစော်မယ်မနက်ကောင်းတာအလောင်းနဲ့နှလုံးရင်တဲ့ဖရဲစုပန်နိရတဗျာဒိခံအောင်မပြီးတော့အလောင်းတော်ရင်များတည်တဲ့ဗျာဒိခံပြီးမှနော်ညရိမခိုင်ငင်းကတော့မှတ်ပါအောင်စိတ်ကကြမ်းနာရောနှုတ်ကသုတောင်းတော်ကသင်္ချေအမြဲရှိခဲ့သေးတယ်နော်အားရပြီးမှရှိချက်တော့အင်္ဂါရင်ပြည့်စုံမှဆိုလိုတာကတော့ ဘာဝဲကိုနိဗ္ဗာန်ရည်နိုင်တဲ့အာရှိတဲ့ပုဂ္ဂိုလ်ကြီးတွေပေါ့နော်။အဲ့ဒီပိုင်းရပြည်တဲ့အခါကြမှာတဲ့။ဘဝတည်းဟူသောခီခဲခီခဲနိုင်ကြာရောင်ရဇာတိဒုက္ခပြီးတော့သရာဒုက္ခဒေယဒုက္ခမရဏဒုက္ခလူပြည်လောကနဲ့အသက်ခံရခြင်းအနာအဖွေခံရခြင်းအဆရှိသောဒုက္ခအားရရှာမြည်ရတာလေစိမ်းရတာပဲနော်။စင်တာဗောလုံးပျော်ရှာပဲနဲ့စားပါမလား။ စင်စနော်အေးပြယ်လဲထားလားပြန်မလဲထားလားသွားရတယ်မလားအထက်ကျောင်းနေမထိုင်ရဘူးဒီမကောင်းလဲသွားရတယ်မလားစင်စနော်ကုခန္ဓာဝင်ထမ်းရတာဒီအကြောင်းချင်းဆိုဒုက္ခတဲ့အပယ်စေရဲ့သာဒုက္ခဆိယဒုက္ခအမျိုးမျိုးတို့ဖြင့်ကျိုးပဲ့ပြက်စီးမခမ်းသာအောင်နာကြီး၍ဒုက္ခဤစွာရောက်ရှိနေသောဟိုးရအမြဲပုံရအမြဲတတ်တော်အပေါင်းတို့ကိုမြင်တော်မူ၍ ဒုက္ခလွတ်တယ်လမ်းမတိကြဘူးလေ။ဒါပေါ့လေ။သင်္နာနော်ဒုက္ခလွတ်တယ်မတိဘူးနော်။ဒါမှပြင်းတော်ဘယ်သတ္တဝါတို့တွေတဲ့မဟာဂုဏဖြင့်ပြင်းထန်စွာနှလုံးတော်တုံ့လောက်တော်မူ जाय တဲ့။ဒီစိတ်ရှိလို့ဘုရားသဗန္နာနော်ယင်းမဟာဂုဏတို့၏နှိုးဇော်တိုက်တွန်းကြကြောင်းပင်အရာမက်ပါအောင်နော်။တရားကြီးတိပိုက်လေးတည်ကြီးတယ်။ဉာဏ်ပညာမရှိအကန့်အတိဖြစ်တော်ထူလူပေါင်းတို့၏မိမိအပေါ်တဲ့။ ကျိုးจอ PC နှွမ်းမှုနှိမ့်ဆိုင်လက်ချေနာနာဥကောင်းကိုဖြတ်ခြင်းအဆရှိသောပြိမှမှုအတွက်ဖြစ်ပေါ်လာသည်များဆင်းရဲဒုက္ခကိုတိခါနာမှုကြရွေတဲ့အမြဲမပြတ်ကာရရှေလျာသာတနာကြီးကိနာဟောတာပွားတော်မူကြတယ်ကိုနှိမ့်တဲ့ခါနော်တတ်တော့အကုန်လုံးကြည့်ပြီးတော့ကဲဖို့လို့ပြောစားနေတဲ့ပုဂ္ဂိုလ်ကြီးကိုနှိမ့်တဲ့ခါဩသူတိမမတိရှားပဲအတန်းဒီပေါ့နော် တီခံပြီးတော့ဟာသူတို့ကဲချင်းင်းနဲ့ဘာလို့လဲဆိုတီခံလာမှာတဲ့လဲလာမှာသူကတီမခံတဲ့တဲ့ပုဂ္ဂိုလ်တွေကအဆုံးသတ်သွားတာလေတီခံပြီးတော့မှသူတို့သူတွေကြွားမှာ哦သဘောလားရှိတယ်အောင်နော်ကြည့်လိုက်ပါဦးဗွာတော်မူကြဖို့တဲ့ကြည့်လိုက်ပါနော်ငါရဲ့အပေါ်ပဲမယ်လျော့ဖောက်ပြပြင်းမာယူငောပြူတော့ဤသူတို့ဖြင့်အဘဲမူဆာအန်နီတဲ့ငါက ဒါတို့လိုပဲဝစီယမ်းမှာလူစီအာကိုကျန်စီပြီးပါရမီတို့ကိုအားထုတ်ဖြစ်ကျင်တဲ့စဉ်စဉ်ပန်းဤတို့ခဏိဘိယေတိပွားမှာကြီးလိုက်နော်ဘင်းကအကျင်းမှားပြီးတော့တဲ့ဒီသူကအိတ်နေဆုံးဥယျာဉ်ထဲမှာခနာလေးပျော်ရယ်စားသွားတာမှာအိတ်နေဆုံးမှာမောင်မလေးလေးရတဲ့ဥယျာဉ်ထဲလျှောက်လေရတာမှာဆိုတော့ဥယျာဉ်ဆိုတာတောင်းကြီး ሆና လုထတာနော်တောင်းကြီးဝိုင်းထားတာလောင်းတော်ယေတိကြီးရရှိနေတော့ယေတိကြီးထိုင်နေမြဲတော့သွားပြီးကြည်ညိုကြတာ ဥပစာရတာသူဘေးမရှိကောင်းလားဆိုတော့တော်သားလည်းလက်ကြည့်တော့တွေ့တဲ့တွေ့ရောရေတည်းကြီးကိုလက်ကိုချင်တာတဲ့အဲ့မှာဗာချင်းကျင်နေဆိုတီးခံနေအကျင်ကျင်နေဆိုတော့မှအဲ့ဒါဆူပါတဲ့ချိန်နဲ့လာရိုက်ခိုင်းတာဒီဘက်ကြီးဆိုးတွေ့ရတယ်ဆိုတော့တီးခံနေအဲ့အရှိမဖြစ်တဲ့စီကိုဆိုးလိုတာနော်နေမနေဒီဘက်အဲ့မှာထားတဲ့ချိန်သူ့တော့အင်းနဲ့ရိုက်တဲ့အပြင်တဲ့တကား ဘလို့ဖြေးလဲဆိုတော့အေးဘက်မှာတီးခံတဲ့တရားကြီးဘက်မှာမရှိပါဘူးတဲ့အဲ့နဲ့တရားနားဖြတ်တယ်နှာဖြတ်တယ်လက်ဖြတ်တယ်ခြေဖြတ်တယ်အဲ့မှလည်းမရှိဘူးဇာတဲ့ဖြေးတယ်တဲ့အဲ့ဒီမှာစိတ်ထားပုံလေးပြထဲထားတာเนาะတတ်တက်ကိုပလိုက်တာတဲ့အဲ့မှထားတဲ့စိတ်ထားကြီးပါเนาะခိတ်ကျင်ဒိစင်းနဲ့မှန်ကြီးတဲ့မောဟာဒီအာ ణు ပေါ်ကြီးမလားကြီးတဲ့အမှောင်ဖုံးတော့เนาะဒီဘက်တတ်နှိစက်တာဘယ်လိုဒီအကုသိုလ်ကြီးရယ်ဆိုတာမတိစားဘူးလေ တဏလာလောပါတဲ့ကိုဖြစ်ချင်းတဲ့ပုံစံနေမေရလို့ဥရဲ့တမတ်ထားတယ်မောင်မလေးကြခါတွားပြည့်စုတာမကြိုက်တော့ပေါ့เนาะဒါကြောင့်မလို့သူရအားကြောင်ဖြစ်တာတဲ့ဣမာလဟိငါတို့စင်တဲ့ခတ်သိင်းတော့တတ်တော်ဟာတို့ကိုတဏ္ဍာဆင်းရဲမှာလွတ်စီရအာထုတ်တော့သူအာပင်းတော်လေသူတို့တော့ဒီလောပါဟောပြီတိတိဖြစ်တမမမတည်ပဲနေเนาะငုံဝင်မတည်ပဲနေเนาะဣမာလပြမမှုပြူချာကြပြူချာမိကြဤထို့တော့ပြူမှားခြင်း သူတို့အကြောင်းကြောင်လေထထူးတို့အကြီးစွာတော့အဲဒါကဖြစ်ပေလိမ့်မည်လို့မြင်နာမူတာတဲ့အဲ့ပင်ကတော့လောင်းနေလေသေးစွာမကြဘူးအရှင်သာမမြင်မူတာနော်ခံရတာပဲဖြစ်ခဲ့ဦးတယ်ရင်းတို့ထထူးတို့တွေတဲ့မာကုတ္တ၄လုံးတုံတောင်ကြည့်တယ်တဲ့ဣတို့လောဘမောဟဖိရိခန္ဒီရယအနိစ္စကိုဘိနိစ္စဒုက္ခကိုဘိဒုက္ခအနတ္တကိုဘိအတ္တဒုဗ္ဗာကိုဘိအတုဗ္ဗာ အတုပါသူ့ပါမတင့်တယ်เนาะခန္ဓာကိုယ်ကြီးရတကယ်တော့မစင်အောင်လို့ဖြစ်တာကြီးပုံမကြည့်ရဘူးလေစဉ်းစားပါခေါင်းတို့မဇက်ကစောပါဒီဝင်တဲ့မှာအိအိနာသွားရင်မစင်ကုန်းရလားဘုံပါဘူးကြမ်းတာပဲလေစဉ်းစားပါเนาะဝါမျိုးလိုက်တဲ့ခံမဇက်ထဲမှာလည်းကခွင့်ရမနဲ့ဒူးနေပြီကဲမြုံမချခင်လည်းမလွားတဲ့ထွေးကြည့်ပြန်စားဆိုစားကြပါမလား ရှိနေတဲ့ဒီတဲမှာเนาะမျိုးစားသာရှိတယ်မလားဒါကမတင့်မတဲ့ယုံပရမဆင်းအောင်လို့ဖြစ်နေ यूं เนาะဒါကဘယ်လဲเนี่ยမတင့်တယ်တာကိုတင့်တယ်စေချင်တယ်အထင်အမြင်မှားနေကြသောတတ္တ၀ါတို့ဘယ်ဝင်ဘယ်နည်းဖြင့်ဘယ်ဝင်ဘယ်နည်းဖြင့်အကြောင်းနဲ့တကွသောဆင်းရဲဒုက္ခမှာထုတ်ဆယ်ကြရမည်နည်းဟုကဲတည်နိုင်ကြအောင်ဥပပေကောင်းတာရှာဖွေဆင်ဆာတော်မူပါလေခੁနာသိစေနေတဲ့ကြားရနေเนาะကဲတည်မှုပဲစဉ်းစားတာသဘောပေါက်လားဟောပြီเนาะ ကြည့်တော့အောင်ကြิบအောင်အင်းတော့ရှားွေးစန်းလာတဲ့မူတော့ခါမှာတဲ့တီးခံရင်ခံဒီတရားတွေတာလင်သတ္တတာတို့ဟာဘုရားအနောင်ဖွဲ့မှာငါလူစိနေတဲ့ကဲချွတ်နေတဲ့နီးလတ်ဥပပေကောင်း ती တဲ့ဟုတ်တည်းအမှန်တန်အမှန်တန်ရထာဘုရားအမှန်တန်တိတော်မူတယ်ဒါလည်းအကြီးဆုံးပဲเนาะစန်းသားဗျအမှန်လူရလောပါရဲ့ပြီးတော့ဓောသမားရှိတယ်မလားကဲခုကောနည်းနည်းစကားလေးကိုတင်လိုက်မယ် ဒီမင်းတ <laughs> <laughs mumbles> ော့စကားလေးတင်လိုက်မှ चाहिँ ખા နိုင်လားအ ையா စားတာပဲအ ையா စားတာပဲเนาะစဉ်းစ <laughs> ားန <T 3> <laughs> ော <laughs> ်အချင်းချင်းချင်းเนาะဒီနေ့ချင်းချင်းလေးကိုစကားလေးလေးဆိုခံနိုင်မှာမလားခံနိုင်မှုလေမခံနိုင်ဆိုရင်ကဒေါသမိဆိုရင်ခုစွားတက်လာမှာလားကြာလားမလားဟောက်ကမြုပ်တဲ့ပုဂ္ဂိုလ်ကကဲမြုပ်တဲ့လူကြီးကိုခံနိုင်မှာမလားဟုတ်တယ်နွန်ရတဲ့ပုဂ္ဂိုလ်ကနွန်ရတဲ့ပုဂ္ဂိုလ်ကိုခံနိုင်မှာမလားခံနိုင်မှုသဘောပါလားဒါမှမဟုတ် တို့ညစ်တဲ့မြတ်ဟိုတီးခံတဲ့အားနဲ့မိတ္တအေးအေးနဲ့မာသူအစွမ်းမြင့်သွားမှာကဲနေပါလေရိပ်ပြီလားဒါဘုရားရင်းဘုရားရင်းဆက်ပြီးသုံးပါတဲ့ဩဘာရာကဂါထာသုံးပွင့်မှာအစအုပ်ပါရာခန္တီပဒမန်ဆာတာဘုရားဆာရလေခန္တီပဒမန်တရားမှတ်နော်ဘုံလူတို့ရေအဲ့စကားကြီးကအရေးကြီးလို့နော်တရားမှတ်ပါခုပါကူအစံသွားကြည့်ပြီဆိုရင်ပဒမခန္တီဆာရတော့လားဒါလေးဒီထားပါဥပမာပြခင် นะดินี้อ่ะซาไปชื่อกูก็อ๋อพยายามมาอยู่กูมั้ยยกเสียงปลันไม่쥐รอกูไถ่ท่าน쥐ไลเนาะดิเมอเชิงจะไลเนี่ยดิเมพยายามปอรอดล่ะเวอสงลังอ่ะอเชิงเป็ดเนะลิน้องปออ่ะเอเนาะแล้วยกเสียง쥐แมะเชิงจะไลเลยชื่อนี้อ่ะเจ้านี่ตีนลาดิบีปอปองเลยบีไม่쥐ไปได้ปอจินนี่บีเนาะเอจิแมะพยายาม쥐กูมั้ยหรือออจิไซนไม่ผิดมาล่ะอู๋ล่ะ တကယ်လို့ကြည်မအီမလဲဖြစ်နေတာအဲ့ဒီမှာတကားပိတ်ပြီးခန်းထဲထိုင် TV တော့မကြည့်ဘဲနဲ့နေကြည့်အိမ်လန်နေရခက်လောင်တင်းလာလိမ့်မယ်အဲ့ဒါတီးခံတယ်ရမှာတီးခံပြီးတော့မှいやတဘဝတရားဒီထဲမှာရှိတဲ့ကမကြိုက်ဘူးလို့ဖေဖေပြောတဲ့အကောင်မကြိုက်ဘူးအဲ့ပေးလို့ရတာသူဆေးကားတောက်တယ်လို့ပေါ့မကြိုက်လည်းပေးတော့ရမှာလေတော့ပေါ့လားပေးပြီးတော့ခံဖျောက်ပူစောပြီးတော့ပေးရရရတယ်မကြိုက်လည်းပေးရရရတယ် ยูนี่นี่พี่พี่เนะတွေ့တယ်မှာတက်တီလေးပြောင်းပြောင်းလာပြီးသွားနိုင်လာလိမ့်မယ်အဲတိခဏ္ဍဆာတာသဘောလားရတယ်နော်အဲ့မှာတိမထန်နေမင်းเนะပေါက်သေးရှိကိုလျှော့လိုက်ပြီးတော့နောက်မှပဲဆိုရင်တော့ပြန်ရမရတော့ဘူးဒါကလေကြည့်လိုက်ပါဦးမဆိုရင်ရော့သွားရင်မရပြန်ဘူးတိခဏ္ဍဆာတာသဘောလားငတ်လိုက်ပြီနော်ခုဆက်နေပေးပြောလာတယ်ပြောခါတဲ့ငါတော့သားဖြစ်တယ်ဒီကမဖြစ်အောင်ကြိုးစားမယ်သဘောလားကြိုးစားရမှာနော်မစက်ကဖြစ်ရင်ငါ တခါရော့သွားမှရှိခါပြရမယ်ခုတခါပြရမယ်ကြိုးစားပြီးတော့အသွားရမှာတရားစာအာမှာနော်တရားစာပြအဆံဝင်သွားရတာအဲ့တော့တတ်တယ်ကြည်နေနေရှိရင်မရစားရတယ်တိခဏ်ကြီးတရားမှန်နော်ခန္တီတရားကြီးတဲ့အရေးကြီးတယ်လို့မြင်တယ်တောက်ပေါ့လားဒါယထာဘုဒ်အမှန်တိုင်းတိတော်မှုတာတဲ့ဒါလက်မှန်မယ်စဉ်းစားပါအမှန်လုံးနဲ့ကိုယ်နဲ့ကြွားချတာပါကြွားတာလေတိခန္တာကြွားဝါတာလေ เดี๋ยวนี่บลาบเพฮอๆแกตะแกตะแกจ้ะรอกูไม่คํานึงเปิ้ลเลยจริงโธ่ดาจริงดิผมนี่อาชีไม่กล้าตามบอกล่ะเจน้าเจน้าเนาะเดี๋ยวฮอเลยตะคัดต้อมาเสียแล้วตะบะอะไรอ่อก้องนะเนี่ยตุเมรเตีแล้วตีอ๋อโกราเนี่ยกูแรงกว่าสิงเปียเนี่ยเนี่ยพี่ว่าพี่เนี่ยนึกเหมือนง่าเมรเตีนะนึกเหมือนไม่สายอ๋อเหรอฮอล้วนทวินน่ะไม่ทันไม่ทวินทันให้ยามาล่ะเตีย่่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  ဒီ၅မိတ္တ ्याने ပြီပြကျော်လွှားနိုင်ရမှာနိုင်လိမ့်မလားဖီဖီတစားစားเนาะတိခันນະအားနဲ့တရားလားတိခံမိတရားဘုံမှာကောင်းတဲ့ခုအကုန်စွပါလေလို့မှတ်ကြပါပေါ့မလားစက်ဆိုင်ဘေးအစားရမှာလေတိခန္တဆားခုပြင်ရပြင်ရเนาะအခုတရားနာလဲပဲတိခန်နဲ့အားယူလိုနာနေတာတီးထားပါမိုးရွာတဲ့ကြအိမ်မှာအိပ်နေကြတာပေါ့အိမ်မှာသွားနားနေတာပေါ့ဒါပေမဲ့အဲ့ဒါကိုတိခန်ပြီးတော့မလာကြဘူးလား ဟုတ်ပါရဲ့ဒါမှမန္တနေတာပေါ့သွားပေါ့လေလားရပါတယ်နော်ဟိုဒီတည့်ရည်ဒီကျွန်တော်သွားလဲအောင်မယ်ဆိုတိက္ခာလာရတာမလားအဲ့ဒါကိုမသွားချင်ဘူးအိမ်မှာနားနေနေစိတ်ကတက်ဖက်အိမ်တက်ဖက်ဆိုဒီမှာ point တိုက်ပွဲဖြစ်မနေဘူးလားအဲအဲ့ဒါကိုလျှော့လိုက်ပြီးတော့အိပ်လိုက်ပါအောင်မယ်ဆိုသွားပြန်ရောက်တယ်နားလေတယ်နော်ဆံရတာတိက္ခာရတယ်သွားပေါ့လားနားလိပြီနော်တိက္ခာနဲ့အချိန်နားလိပြီနော်ကောင်းပြီရုတ်ခင်ကောင်းနေတယ်ကိုဥပုသောင်းထားတယ် ไอ้กะปะတော့มั้ยสงดิมาเย็นเนี่ยป๊วะสิตက်ละนะป๊วะละอะแล้วตีขันไม่จริงเว้ยเนี่ยไปไปพยาบาลป๊วะละเอลอลุกขึ้นอ่ะละลุกจะมาเนาะดิโลซะอ่ะกูมาเตียเอาไปเลยดิเหมอะเหมมาပြောเลยดินี่ไม่เตียนมาล่ะกูป๊วะตက်ละนะเนาะอะแล้วตีขันไม่เปล่เว้ยเนี่ยอ๋อ तू อ่ะไม่ตีละပြောดากันดีดิตีขันอ่ะดิตีขันเองอะสั่นแล้วมั้ยดิ तू อ่ะไม่ตีละอ้านี่ละผิดอ่ะงาไม่ผิดอ่ะกูกูซ้มมาอ่ะเนาะตีขันเนี่ยอะซะอ่ะมา ရတာဘုရားအမှန်တန်အတိုင်းတည်တော်မူကြပြီလေတဲ့အလောင်းတော်ကြီးများသည်ထို့ထိုတတ်တော်ရုပ်ကိုဟောတော်မြတ်တော်ဘောနဲ့မတရောပြန်မှလက်ချေကိုဖြိုက်ခြင်းအဆရှိတိကိုပြူတယ်ခ ුණ ဗေနှိစက်တာเนาะပြည်ရညတော့လဲတဲ့အနေပအမျက်ထွက်တော့မဟုတ်ဘူးတဲ့အဲ့ဒါအံ့ဩစရာပဲခံจิตာခိုင်ထားတာဘောဗောလားမြတ်ထွက်ခြင်းရုံးသွားမှာဘောတော့ဘောလားဒီခံပြီးတော့အေတက်ကိုယူတော့တာတဲ့ ကြီးကပြမှန်းခဲ့တယ်မကောင်းမှုတောင်ကိုသူကအပြွတ်ဆတ်ပြတာတဲ့ပြုတ်တို့တိပြုတ်အဟောင်းတော့နားလည်ပြီးတော့သူကျေနုံအောင်တင်းနေတာအဲ့အမေဖုန်းလို့ဖတ်ပြီးတော့သဘောကျတာအဲ့ဒီဖုန်းတို့ကြောက်မှရှိတယ်ဒီခါကျတော့တန်ငါးရီဟိုလုံကစကားစားတော့တန်ငါးညက်တဲ့တန်လေးပါပါလာတာပေါ့မကောင်းပြောတဲ့ခါပြောပေါ့အဲ့ကောင်ကတန်ငါးရီကဖုန်းဖ ያ နှင်လိုက်ရင်ကောင်းမလားဖ ያ ဘာပြောလဲဘမှုဝဲလို့အချိန်ကြလဲငါရှောင်းလို့မရဘူးဟာလို့တယောက်နေနောက်တစ်ယောက်ထပ်ပေါ်မှာပဲတော့အဲ့တော့ အမကမျိုးခံမဲ့အကျွေးရှိတယ်မြင်တော့တလတသိမ့်ပေးမယ်ငါ့ကိုဒီစီမဆောင့်ပြီးငါ့ကိုမကောက်ပြောပေးပါဆိုဖယ်ပြောမလဲတော့အဲလက်ကမပေးရဘူးငါ့ကိုလာပြောပေးနေလားငါကျေတုတေးရမှာလို့အကျွေးဆပ်ပေးနေတာပေါ့နော်တော့မော်လားမှတ်ထားนะပြုตุအတိပြုตุအာတော့နတ်လဲရမယ်နော်ရှင်းရပြုမှတ်ခဲ့တယ်မကောက်ဘူးအကုတု간ဆောင်းကြောင့်အခုဤဤယခုရှင်းရအောင်ငါရအဲ့ပေး đi အရအဲ့လေး đi နောက်ကိုတိုင်းရပြီရှိခါကအကုတုမှုပြုမခဲ့နေလာ။ပြုမပြုမခဲ့နေလာကြာ။အေးဆင်းဒုက္ခတွေငတ်အားလျော်ပြီ။ဟဟောလာ။ငါတိပြင်အပြည့်ရှိအောင်ပြုခဲ့သူဖြစ်ချည်ဒီဟုသူသူအပြည့်ကိုတဲ့ကိုရောအပေါ်နေတာဖို့တော်မှုပြီလင်းတဲ့တိခဏနော်။အဲ့တိုင်သွားရမှာနော်။တိခဏမှာသူသူတို့ကိုငတ်ကြေွှတ်နိုင်ပြီမိဒါပါသေးတယ်။တကယ်လည်းမှန်ပါတယ်။ပုံလို့လုတ်ကြည့်တော့มาလေအရသာတည်တာ။ ဒီကနေအားများတော့အဲ့ပုဂ္ဂိုလ်တွေတော့နားလည်လာကြတယ်။ဩငါတို့သာဆိုရင်ဒီနေရာမှာခုမလွနိုင်ဘူးငါဖုန်းကြီးကခုလွတယ်ဆိုပြီးတော့ပို့ချက်လာကြတာသူကနားထောင်လာကြတာခေါ် కూ တဲ့တွေ့ရလို့တအားပြောတာလူတာခေါ်ဘာမှပြန်မပြောဘဲနဲ့ဒီလိုပဲခဲ့အေးနေဒီလိုကောင်းကြီးပဲပြန်ပြီးဆောင်းဆောင်ပြီးဘာမှမပြန်ဘူးဆိုတော့အာအာတိန်ပြီးတော့ချို့ပြင်သွားကြတာအများကြီးတွေ့ရတယ်ကုလေးနဲ့စကားရလာတာတွေ့ရတယ်တကယ်အောင်နာအမှန်တော့မှတ်ကြပါ ဘောလာတော့တော့နည်းနည်းတော့ကြိုးစားရတယ်နော်အောင်းလုံးကြီးကကြီးတယ်တော့တော့ခြေရတာဟုတ်ဖရဲမူတာပေါ့ဖရဲပြီးတော့ညရထားတော့နော်တော့ပေါ့လားဟိုမဟုတ်တာပြောတာကြီးကိုစနေတော့တာဖြစ်တာပေါ့ဟိုတည်းအောင်းတော့ပူတတ်တာတာပေါ့နော်အဲ့ဒါဘုရားတရားကိုဖျောက်ပုံဖော်ရတာဩဘုရားကဒီလိုဟောတာတာဘုရားမျက်နှာမြင်ရနေမလားရင်ပြီးတော့အပြန်မတိုက်ခက်ရဘူးနော်ပြီးရင်တော့ခြေပြရတယ်ဩကံကြုံးဖြစ်တာကိုနားလေထားပြုလို့ဒီပြုတော့ခြေပြလိုက် မရနိုင်ပြီမေတ္တာအပြည့်ထားဒီလမ်းအမှန်လို့ဘုရားကြည့်တဲ့စင်နဲ့တီးခံပြီးတော့ကောင်းကောင်းပြန်ပြောနေအောင်ကြိုးစားရတာအဲ့တိုင်ကြတော့အကျဉ်းရတယ်အရသာရှိလာလိမ့်မယ်သဘောလားဒီရသာမှာနော်အဲ့ဒါမစားပဲနဲ့မြန်ဥပဒ္ဒနာဆိုပြီးတက်လေလေဥပဒ္ဒနာဥပဒ္ဒနာပဲတော့မဟုတ်လားလက်တွေကြရင်မပါဘူးဆိုရင်ဟမ်းမကြဘူးနော်သဘောလားဒီအချိန်ကမပါပဲမရဘူးလေသဘောပါလားနားလည်းပါတယ်နော်သဘောပေါက်ကြလားမထအချိန်မေတ္တာမပါပဲနဲ့ ဒီတရားတွေမှာပါနေတယ်ဘုပ္ပတနာတရားတက်လို့ရပါမလားအေးကြီးတယ်เนาะသဘောရလားညားနိုင်ပါတယ်เนาะတရားတော့ထိုင်တာပဲပြီးလဲပြီးတော့ငင်းင်းတရားကကိုယ်မခန့်ရံပြုံးလို့ပြုံးဒေါသဖြစ်ပြန်ဆိုတရားကပြောဘာမှမကြည့်တော့ဘူးအချိန်ကအေးကြီးတယ်သဘောပါလားကောင်းပြီเนาะမှတ်ထားเนาะအားလည်းခါတရား၄ပါးဆိုအဲ့မှာပါပြီးသားဗျာဗရဏတတိအာတုဘာဒီချက်မှာเนาะမေတ္တာဗုဒ္ဓေါတ္တပံမြေเนาะဖေယတတိယနေရာမှာလေ ဘရားကြီးအောင်ဒီလိုကျင့်ကြပါလားဒီလိုမျိုးအမြဲတည်းရာနေရမယ်မေတ္တာထဲရရမယ်တည်နေတဲ့ထားခဲ့ရမှာဘောမြောသာကုပြုတဲ့ gain ဒီတိထားရင်အာရကတရားခေါ်တယ်နော်ဒါရှိမှဥပဒနာမြဲမှသဘောပေါက်ကြလားကောင်းပြီနော်အဲဆက်အောင်နော်ဤတို့ဖြာငါဒီလေနုံတော့နော်ငါအแก่ချော့နိုင်ပြီအแก่၍ငါကပြမားသူကိုတဖန်ပြမားပြန်ညာအာနဲ့ ငါဒီလဲထုတ်သူကဲတူဝင်ဖြစ်နေတော်မူတူတူပဲပေါ့တော့ပါလေလားနေ့လေလေနော်တခါစီအရသာပြောလာမှတ်ရတယ်ခွင်းနကောင်ကြိုက်ကြတာလေအဲ့တော့ဒေါသဖြစ်တော့သူဂျာကနေကြီးပြီးတော့ကြီးတဲ့ကောင်အနိုင်ကျင့်တော့အဲ့ဒေါသနဲ့သူရိုက်မကြမ်းအောင်ကြောင့်ငါပါဆိုသုံးကောင်ဖြစ်တော့မှာပဲတော့ပေါ့လားအဲ့ဒေါသဖြစ်တာဒေါသဒေါသတူတူပဲဒီပါသူတွေတလားတော့နေ့လေတယ်နော်ဒါမှမဟုတ် အကြီးနေငယ်ဘုုနှစ်ဆယ်ဆယ်ကကြားရနေတော့ဒါဖြစ်ရင်ကိုဘရောပါသွားရင်မထူးတော့ဘူးလေ။ဘယ်နဲ့တော့မရဘူးပေါ်တော့ပါလား။ဒါမေတ္တာသမားကဒါဇောတာနဲ့မတိုက်ခေရဘူးနော်။နက်လေနော်။ဒီဖက်သားပြင်ပြင်ကိုပဲပြတ်သွားတတ်တယ်။နက်လေဒေါသဖြစ်လိုက်ရင်ဒီမှာကိုညက်လူတူတူပဲဖြစ်သွားရော။သဘောရလား။နက်လေနော်။ဒါမှမဟုတ်တူမှတည်းထူတူကဲတယ်ဖြစ်ချင်ရောမဲစားတိတ်ကြရပြန်လား။ဒီဖက်ကဇောတာနဲ့ကိုပြောဒေါသဖြစ်ရင်သူနဲ့တူတူဖြစ်သွား။ကိုကအစ်စစ်မမြင်တော့ဘူးလေ။ အမှန <rium> ်တရ so so ာ so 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 းရှိတူမြတ်အတားနေလို့ပြောတာဗောဒီကလဲရှင်တဲ့ကုတနေနေပြီသူ့မပြိုင်တော့နေတော့လေတော့ဗောလာတိခိုင်းပြီးတော့အပေါ်ဆန်းအားမှာပြိုင်ဖြစ်မှာတော့ဘာထူးတော့လေနတ်လဲ့တယ်เนาะဒါလို့ပြောတာတဲ့တောင်နတ်လဲ့ရမယ်เนาะဘာမောက်မလားနတ်လဲ့ရလားနတ်လဲ့ကျက်မှာလားဒီမှာမထားခဲ့နေเนาะအိမ်ပါမရမှာတော့ဒီဒီမှာကျင့်เนาะထင်ခနဲ့စဉ်းဖြစ်ပြီးဆိုရင်ဒါလို့အရင်တိုင်းမှာစဉ်းမထူးပါဘူးတရားနာရတာဘမတ်မထူးတော့အောင် နနယူစားရမယ်နော်ဆယ်ချာဖြစ်မှကိုကကျောရောက်သွားရမယ်နော်တောက်တိထားရမယ်တကယ်ကျင့်မှုလို့ဖရားပြေးနေတာတော့ပေါ့လေဒါမှအရင်ချင်းတက်လာမှာပေါ့လုံမလုံမလားအစ်ကျလုံမလားလက်လက်ကျင့်ပါလားအေးကောင်းပြီနော်ယုံလိုက်တော့မယ်နော်ဟောပြီသောတဲ့ဖြစ်ချေတော့သောသူမှငါဤထူးကြသောအဖြစ်မရှိနိုင်တော့ပြီတရားကားလာပေါ့ အ <ett Social> <handled kr ank ii> ဲ့ပ mm ေါ <laughs> so, okay. ်ကကိုကိုအန်တော့ဇာမရှိတော့ဘူးဗော။တော့ဘာလဲတီးခန်တဲ့အကြံအများလည်းသူဘပေါ်ကတစ်ဖြစ်နေမြင်လာမယ်လေ။မြင်တော့မှအော်ငရတဲ့သားပါလာတော့သဘောပေါက်လာမယ်။အချိန်ရောက်ဖြီးပေးလေးမယ်။သဘောပေါက်လား။အဲ့မလို့တီးခန်တဲ့အကြံအများလည်းတဲ့ခါကျတော့မအောင်နေတော့ပြောရသေးတယ်နော်။အာနော်တမင်တီးခန်နေတာတော့ဘာသေးတယ်။ဆောဘဟုတ်သေးလား။ဟုတ်တော့ဘူးလေသဘောပေါက်လား။အဲ့လိုပြောရအောင်နော်။ဒုံးလက်ခြေပြီးတော့မိသားအပြေထားရမှာ။သဘောပေါက်လား။ဒီသားဒီသားနော်။ ยีชีตွားหมาหนอตบผิดเล่นเนะงาดิทุตุโดโกอเปบงเปนี่เพตันดราวะเซยมาลุเสยเนนอมีนี่ตีจาละดิหาดิอยีจูงเชนหนอดาวพูละอแทคัดแตพ้าบุญนอตะเกจี้งยะอะบะบ่าวละดิหาเปบุงอีแยนตีแขนเนียวดาดาวพัดถาโลพะยาอเปงผ่อดารานั่นเลยบิหนอยายนาเปียวบิเปียวซันบิปิตุติปิตุอาตึกจีหนอตีแขนนะอาคามีควา အဲ့ပုံကောနော်မခွာတာမပြောင်းတာဘုံလို့ဥပ္ပိက္ခာလည်းမကူလိုက်နေဘူးပိက္ခာသရာတို့ပုံကိုပြန်ကယ်ဖို့စဉ်းစားထားတာတော့ပေါ့လားအเจ้าကြီးတို့လည်းအခွင့်အရေးကောင်းလို့ရှိရင်သူတို့ပြန်ဆောက်ရှောက်မှာနော်ငါကတော့မထายဘူးတော့ပေါ့ရယ်လားဒါကပြောထားတယ်ကွသူတကယ်ခဲခဲလိုက်ဆိုပြန်ကူညီလဲဥမှာကွအဲ့ကြမှာထိုင်ပြီးကြာတော့တာတော့ပေါ့လားဒါကပြောတဲ့ပုံတွေကတကယ်အเจ้าကြီးတို့ပုံကူညီလိုက်ကူညီလိုက်ကွအာတင်ပြီးတော့မှထိုင်ကြတော့တာပဲ တန်းအောင်ပြောင်းသွားတော့တာပဲကိုသူ့ကိုချွတ်လို့ရပြီတော့ပေါ်ရယ်နတ်လိုက်ပြီเนาะလောက်ကြည့်ပါရေရှီမှလည်းအတွေ့အုံများလာလိမ့်မယ်เนาะတကယ်ရတာချွတ်လို့ပြောတာเนาะဖះဖះရှင်ရဲ့တရားနဲ့လက်ကျင့်တဲ့အခါမှာစဉ်းနတယ်လို့ဆိုတော့အကျိုးရှိပါလိမ့်မယ်ဒါအရင်းလုံးလမ်းကြောင်းเนาะဟောင်းပြီ ད་ ဒီသို့သောဘဲဘုံဘဲနေဖြစ်တန်တော်ဝစီရမှာလွတ်စီနေတော့မိမိတွတ်စီနေနိုင်လို့မြှောက်ဖို့တေချာကားပြီတော်ပြီလားခေါင်းလိုပိသက်တူများများကိုချွတ်တာအဲ့ဒါပါတယ် အဘောက်လားဟုတ်ကောကို့လေမသားပဲနဲ့ဘုရားလေးစားပါတော့ဟုတ်ရလားဒီပုံိနဲ့ငါလိုပါပဲကွာဒုရတာကြည့်တာပဲဆိုရင်မလုပ်လို့ရပါဘူးမျက်လက်နဲ့နော်အဘောက်ရလားအဲ့တော့အင်းအားကိုဆရာတွင်းရမယ်တဲ့တောင်ဖုရားဤခန္ဓာနဲ့အားနဲ့ဒီဖက်သားရဲ့ပိုးတဲ့ဆွာအားကိုတွင်းရမှာလေတကယ်မြတ်တယ်တကယ်သာမှာဒီရဆာမှာနော်တို့ရကတဲ့ငါဒီခတ်တဲ့သောအားဆောင်တဲ့အခြေခံမူလဖြစ်တော် တယ်အကြီးတယ်เนาะခတ်သိင်းเนาะအာဆိုတဲ့ခြေခံမူလဖြစ်တော့တိခဏ်ချင်းခံဒီအာဆိုတဲ့တီပီးလင်းဒီရဆာမှာပေါ့ပြီလားစင်နာစင်နာအလုပ်မှာအောင်မြင်တဲ့ပုဂ္ဂိုလ်တွေပဲကိုယ်ပြန်ကြည့်ပါအောင်မြင်တဲ့ပုဂ္ဂိုလ်အာလို့တိခဏတာစာလာเนาะမာမိပါပြုသူလည်းပဲတိခဏတာစာလာပဲကိုယ်အိတ်ချင်နေအိတ်ပုတ်ကြည့်ချင်နေတယ်မလို့ဟိုမအိတ်ဘူးငါမေးစိတ်ချမ်းသာပင်မနာကိုတိခဏနေလေမဟုတ်လားငလဲတယ်တစ်ခါရရင် အမေဘိုးရက်ကတင်မပြောရင်ပြောတာတော့အဲ့တော့ပြမတိုက်ခက်သီးခဏသားပဲသဘောလားနတ်လေနော်လှုပ်လေအလှမလို့သီးခဏရတယ်သီးခဏအာမြာမှလူရက်တမိုးထားတာလူရက်မှခံစားတတ်ပါတယ်ဟောငားတဲ့ตาလာဆိုသီးကိုသီးခံစားတတ်တယ်ကျော်ချစ်လာတာပဲချစ်တော့ကိုပြောနေတာရအောင်တော့တာပေါ့ခုနောက်ပါလားပေါ့သဘောလားနတ်လိုက်ပြီနော်အဲ့တော့အိမ်မအနေနဲ့ကိုသားမရောက်အောင်ဆုံးမခြင်းနဲ့ရောက်ကြသီးခဏရင်ရောက်ကြဩဇာညောင်းတာပဲ မိမလည်းဖက်ရန်ဖြစ်နေဒီရောက်ရောက်ဩဇာမညောင်းတော့တော့ပေါ့ရလားကတတ်တယ်เนาะမိမလည်းတိခဏအားများလေမိမယောက်ျားပေါ်ဩဇာညောင်းသွားလိမ့်မယ်တော့ပေါ့ရလားဒီနိုင်မရှိတယ်เนาะတခြားလည်းမရှိဘူးလို့တော့ပေါ့ရလားတကယ်ချင်းအကုန်လုံးဒီနိုင်မရှိလေလို့မှတ်သားပါဘုရားကလည်းပြေးကြတဲ့ဤပဲเนาะတော့ပေါ့ရလားရတယ်เนาะသောင်းပြီးအဲ့တော့ဒီပန်ခတ်သိင်းတော့ဗါရယ်เนาะအာဇံတို့ဤအခြေခံမူလဖြစ်တော့တိခဏ်ချင်းခံဒီအာဇံ၌တည်ပြီးလင်ထုတ်သူတို့ဤအဖြစ်ကို ဤပေါ်၌သာပြည့်၍တိခันကြီးနှင့်မေတ္တာကုဏတရားရှိသဖြင့်ပါရမီတို့ဖြစ်ခြင်းပင်အလားအကြီးလေကြီးနှလုံးရင်နော်တရားစာဖုံးကြီးရမှာတရားကြည့်ရင်လည်းအားပါပဲလေတော့ပေါ့ရလားရံမယ့်တစ်ချက်မှာနော်တရားနှလုံးသွင်းမယ်လို့နှလုံးလေးလဲမယ်သားဒါကြလားရုပ်ရှင်ကြည့်နေကြပေါ်လာပြန်တယ်ညတင်းလာကြတယ်အတိမခံလို့ထကြည့်လိုက်ရင်ရှုံးသွားပြန်ရော တယောက်ထဲလေးဖြစ်နေတာပဲเนาะသဘောပါလား။ရမက်မကြံတယ်ယတွေးတာတူပေါ်လာရင်လိုက်လိုက်ဖြစ်လက်ချင်နေမတွေးမှန်းသိတယ်။အဲသူ့ပါအောင်လေးတော့မှမှတ်မဆိုတွေးလိုက်ပြန်ရင်ပသာပြန်ရင်တဲ့။တယောက်ထဲလေးမတိမဲ့ကောင်ဖြစ်နေတာပဲ။သဘောပါလား။တွေးနေတာမတွေးရောက်စီမတင်းလာတော့အဲ့တော့စက်တွေးတော့ပြုံးမြန်းတာပဲ။ငက်လိုက်တယ်เนาะအချိန်နဲ့အရေးကြီးတယ်လို့မှတ်ပါ။သဘောပါလား။ကောင်းပြီเนาะ။အဲ့တော့ပါရမီတွေကိုပါရတယ်ဖြည့်မယ်တဲ့။ဒီပြင်ထူးထူးတွေအစ်ကိုကုန်းနေဒီဒီခိုင်ပြီးဒီမစ်တာ ညဏ်ရှိသားမှာနော်မတိုက်ခေရဘူးနော်ဝစီကာရမြတ်တာကာယမြတ်တာပြရမှာမနှောတယ်မကအောင်ဝစီကာရမြတ်တာပါလေမြတ်တာပြရမှာနော်အကြောင်းရှင်အဲ့ဘုက္ခုဒီမကောင်းလဲဆေးပေးရမယ်ပြုစုရမယ်နလေလားသူတကယ်ကြေကြီးရှင်လဲကူညီရမယ်ဝစီကာရမြတ်တာကာယမြတ်တာပြရရမှာမနှောတယ်မကအောင်ဒါဆိုလူတာတဲ့ဖြစ်ခြင်းပေအပ်ထိုတို့ပါရမီတို့ကိုဖြစ်ခြင်းမှလာခြင်းတိုက်မြတ်တဲ့ဖရာဖြစ်ခြင်းမြေ ပေါ်ပြီလားဒါမို့သူနဲ့ကူနဲ့တူတူဖြစ်တဲ့ဆိုတာတိမခံလို့တူတူဖြစ်နေတာသူ하고ကဒါပဲดิဟုတ်ရလားနားလည်ပြီနော်နည်းနည်းပုံသားတဲ့ပုံကနည်းနည်းလေးချမ်းသာတဲ့ပုံကိုကြည့်လိုက်အတိခဏနဲ့အများလို့ချမ်းသာတာသိကြပါရဲ့ဆရာတွေ့ပါနော်အဟောင်းစားဖယ်လိုက်နော်အဟောင်းစားမပါဘူးအဟောင်းစားမထင်နဲ့နော်အရေးချင်းရှိတဲ့ပုံကလေးအဆင်အလားချမ်းတဲ့ပုံကလေးကိုကြည့်လိုက်ရင်တိခဏနဲ့အားတွေပိုလာသေးကြတယ်ဘုရားရှင်ကပုံမှန်ရှိကြတယ် เส้นน่ะมันเปียกจ๋ากูพี่บอเปื้อนสุดตานี่ปูจ๋าเลยเดี๋ยวเนี่ยแหละปูตานี่ล่ะดินั่นแหละพี่ล่ะแต่ว่าตู้เลยไม่คางนะโหตู้เลยเนี่ยเลยบ่ต่อบีเนาะนั่นแหละมะนะไอ้ฉัยไนเนาะไอ้ฉัยไนเนาะเนี่ยแหละยังไอ้ฉินเนี่ยสวยไอ้ปุ๊กี้นี่เนี่ยมอหาอูเลยเว้ยตัวเผยพี่ตีกันพี่แล้วตะยาปูลงเตยสว่างแดดมะล่ะอูล่ะเนี่ยแหละเนี่ยอะห่าเว้ยพอพะยัชอยู่กูแล้วไม่ปี้เมียนปี้นี่นะสัวอ่มัดทันเนาะเบิดซาสื่อลောบดอดาได้ป่ามะทัวอูล่ะ ဆန္ဒဇောတော်ရတဲ့ပါတာဟောအဲ့တော့ဒီခံပြီးတော့ပဲပြီးတော့ဖရအောင်ဆိုင်ပြီးကြိုးစားပြီးမิตรအပြည့်နဲ့တက်စီဖရတော့ပူဇော်ရင်လဲအဲ့ချိန်မှာစွမ်းအောင်တာပဲဒီအိအာနဲ့တွားရတာဒါမှမလို့ခတ်သိန်းတော့အာအစွမ်းတို့ရအခြေခံမူလဖြစ်တော့ဗာလဲဒီခံရင်ခံဒီအာဆိုနေတီပြီးမာတဲ့အားလုံးကိုကဲရမှာတော့ကိုယ်ကိုစွာပြင်အဲ့လားပဲစာမှာဒါဖရတဲ့ဟာခန္ဒီပရမန်ဘောတ္တိကာစောင်းဟောတာတတ်တပ်ပါမလား ရပြီနော်အမေအိမ်ပအောင်တယ်နော်ရင်းခင်းမြင့်တဲ့ပုဂ္ဂိုလ်တွေလက်ကြည့်လိုက်ပါတိခဏအားတွေအမှန်ရှိခဲ့တာမိငုံးဆိုတဲ့ဖျာကြီးတို့ကြည်ပါစာကြက်တယ်ဆိုတာပြင်မန်းတာပဲလေဒါမှမဟုတ်ဖျာအောင်ချစ်တဲ့စီနဲ့တိခံပြီးတော့မှန်မှန်ရပ်ထသွားတာသဘောလားဘုသူတဲ့တဘာဘာပဲအပြော်ပါစီပေါ်တော့ပေါ်မှာပေါ်တယ်အဲ့တော့တိခံသွားတာလေတိခံပြီးတော့အမ်းကြောင့်မတက်သွားတာသဘောလားအချိန်နှင်းရှိတယ်နော် ဝေးကွာတာမနတီမခံနိုင်လို့လို့ထင်ရလျှောက်တွေးတာပါတယ်။ဟောတွေးနေတဲ့စီကိုတီမခံနိုင်မဲနေတည်းကကောင်းနေပဲနေတာမလဲရင်ဘူးနေမှာဒီမှာလောင်တင်နေတယ်မလားမေး email ဖြစ်လို့မို့လို့ထင်ရလုတ်ချလိုက်တာအဲ့ဒါတော့မဟုတ်ဘူးမေးမလဲဖြစ်တာလေပြေလို့ရလား။လုံးနေပြောအောင်ဂျူစာရမှာကုဒ်နဲ့ပြောအောင်ဂျူစာရမှာတော့ပေါ့လားအဆန်ခက်တယ်နော်။ဒါပေမဲ့တီခနာအေးကြီးမကြည့်ဘူးလားရေကြီးတယ်တဲ့။အောင်ပြီကဲ ဖြစ <c Ris ons> ်ခ no? ြင oh, no? ် yeah. Yeah. No. Okay, းມີတာပြည်မြတ်စွာဘုရားဖြစ်မှတာလင်းခတိနာတ္တဝါတို့ဟုတ်တဲ့အကြောင်း ਨੇ တကွာတော့ဆင်းရဲဒုက္ခမှာထုတ်ဆယ်ကြိတ်တင်းရင်းညာငါသွားနေနေမီဟူယထာဘုရားအမှန်နဲ့တိမင်တော်မူကြတယ်တောဟုတ်နော်ဒီဆက်ဒီညိုအောင်တို့တို့အမှန်နဲ့တိမင်တော်မူကြပြီလင်းဗောဓိတံဘာရမိတော့ပါရမီ10ပါဥပပါရမီ10ပါပရမတ်ထပါရမီ10ပါအပြာ တုံးရယ်သပိုင်းပြီးတော့ရှေးနေဆိုတာပြီးတော့တခုမကြမ်းတဲ့အလုံးစုံဖြစ်ကျင်တဲ့ပွားများခြင်းတာပတန်ဘာရဘာဝနာတဲ့တို့ခုနကညွန်ခဲ့တာတွေကိုမှတ်တယ်เนาะတခုမကြမ်းဆိုတာကကျွေးမရှိပေါ့ဒီခန္ဓာကိုမှကံကိုပြုတ်တယ်ပြီးတော့ခုကံကပြုတ်ခြင်းပြီးတော့စီဘူးအတ္တိဖြစ်ကြအောင်လက္ခဏာအများပြားဒီပြညာလက္ခဏာပြန်ပြတ်ပြန်ပြည့်သွားတာပြောတာလေတကုံးလုံးမှာထုံပြာတော့နုံပြ ပြပါတော့မှဖြစ်တာဘောပုနောကောင်းပြီ၎င်းများသည့်ရိုက်ပြီးဒီမှဘုရားဖြစ်သည့်တဲ့အဲဒီပွားဒီပွားမြာနော်အကြလာမရှိသေးတယ်ဖြည့်ကျင်ပွားများခြင်းဤတရတရသာအန္တရာအကြာလေးအန္တရာမရှိတာတဲ့အကြာမရှိတဲ့ကျင့်တော်မူတာနော်ဒါယောဇာဘိသုံးပါလားဘုံကတည်တည်တိစာမှာနော်တရက်ကိုတက်တက်သဘောထားတာကာတရက်ကိုဗါလဲလက်သဘောထားပြီးချူစားသွားကြ ပြက်မပြက်စင်းနေတဲ့တဘောက်လားပုံတပိဒီရညပေါင်း20လေးပထမမှမှန်ရုပ်ပြီးတော့ခုနေ့တကာဒုဒန်းနေမှန်မှန်သွ ਾਇ တာညပေါင်း20ကျတော့အောင်မြင်တာပဲလေပြကုတ်တက်တဲ့သဘောထားပြီးတော့မပြက်စင်းနေတော့ငါ့လင်းကရပြက်သွားလိုက်ပြန်ဖြစ်ခိုးလိုက်စို့မဟုတ်ဘူးမှန်းတယ်အားမရှိဘူးတဘောက်လားပုံမှန်သွာရမယ်ဒါလည်းမှတ်ထားနော်အမိကောင်းမိတကာအနည်းဆုံး၄တင်ချီ၄အတင်ချီနဲ့ကဘာ3တင်းအောင် တကဝါမြတ်မှုမယုတ်လျော်စီပဲကာလရှင်းလည်းအရသာဖြစ်ခြင်းပွားများခြင်းစိရာကာလဘာဝနာအကြာယူအချင်းပြရတာเนาะဒါပါရမီတို့ဖြစ်ခြင်းညာ၌ယောတိစာဖြစ်ခြင်းပွားများခြင်းတက်ကိစ္စဘာဝနာသူမတူတအောင်နဲ့ဖြစ်ခြင်းပွားများတာမူကြီးတဲ့ဟုတ်ပါမလားဒါလည်းပဲဣညုသမနာကောင်းတာเนาะကောင်းပြီသွားလိုက်ပါအောင်တို့ဣညုအောင်ဆက်ကြည့်ကြเนาะကောင်းပြီလား เอกามินะဒီမှာတခုတခုကြံနေတယ်တို့ဟာထက်ထားတာရှိသေးလဲမသိဘူးเนาะဒီမှာပြရတာတော်မှာပြန်ပြီးတော့ชวยชวยတာရှိသေးတယ်လीအဲ့ထက်ထားသေးလားစီလေးစီလေးမေเนาะဗလာစီတောင်းတော်ကြီးญาติမิตรကြီးလဲဆိုရင် net ဆိုရင် net တဲ့ကအကြာကြီးဟုတ်ပြမအကြာကြီးမလားဒီပြမညီ net ပြမှာတဲ့ပါနေပြီလို့မရဘူး ကြည့်လို့မရတော့เนาะအေးဟုတ်ပြီအတိဗျာကြီးเนาะဒါလေးကြီးအဓိမုတည်မရနာဆိုတာကပြမဖြစ်တဲ့ခံနေဖြစ်တဲ့ခံမှာတဲ့ဒိဋ္ဌံပြီးတော့တေပလိုက်တာတဲ့ဘာလဲမဟုတ်ဘူးเนาะလူပီပြန်ဆင်းပြီးတော့အားပြေတာတဲ့ဒါလေးပဲဘုရားအနောက်တော်သားရတာပါတဲ့ကြည့်ဟောစိတ်ကိုဆောက်တည်တေရင်ကိုအဓိမုတည်မရနာခေါ်တယ်။ယခုအပြင်ငိုက်တေရင်ညီဖြစ်စေတည်းဒီစိတ်ကိုဆောက်တည်လိုက်ဒီ တရားမြမ္မာပြီဒိငယ်မျိုးဖြစ်သို့တိငယ်မျိုးကဘုရားအလောင်းတော်မြတ်ပါတာဖြစ်နိုင်တယ်တပတ်သူမဖြစ်နိုင်ဘူးလေဒီပါသို့တိတဲ့ကြရင်နတ်မြမ္မာတဲ့ဉွေမြဲဖြစ်ကုန်ဤပုံစံပုံပန်းဖြစ်တာနော်သို့သော်ပါဠိတော်တို့ဤကဲနွန်ဆိုအပ်ဖြစ်ခြင်းဖြစ်သို့တော်ဘဝပဲအဘိညာဉ်တမဘတ်တို့ဖြင့်ခန္ဓာအဆင်းကိုထူတုတ်တည်ပြည့်စင်ပြီးေကကိုခန္ဓာနဲ့တွေ့တာချင်းတိနေရတရားအလွန်ပါတော့ကြောင့်တွေ့တာမှုအမှန်တမ်းမှရှိတာနော် တတ၀ါတော့အပေါ်ခုနတော့လွန်ခဲ့တဲ့ဖြစ်ဒိတ်တန်ဆောက်တိကြိတ်ထက်မြက်တန်ရှင်းနံမူလာတော့ကြောင့်လည်းတော့နေများဒီလွန်လာကြမှလည်းမြပြေစုံထောက်မြောက်တာဘာလို့မိသားစုနဲ့မှန်းကြီးပေါ်လိမ်သွားမခံဘူးနော်တောင်းလို့ဆရာလေးတစ်ပါးဒေါ်လာနှစ်ဒီမာနေတဲ့စွာကိုတခြားမို့ဘွာတဲ့မြပြဆစဆုံးတဲ့ကုဒ်တွေတွားပြွဲစားပြစ်တာဟုတ်မကုန်နာပဲရှိတယ်ဖြည့်လို့မရဘူးနှစ်ဒီမာသဘောလား ကုဒ္ဒောစွာရေကုန်းသာပြည့်ပြို့မလွယ်ဘူး။ဒါကြောင့်သူပြပြန်ဆင်းရလာ။သူပြအကောင်းဆုံးဖြစ်နေတာသိကြ။အမေသူပြရောက်ပြီတော့အကုဒ္ဒောမဖြစ်ဘဲနဲ့နေကောင်းလား။ဟေ့ပေါ်။ကုဒ္ဒောပရိပိနေတဲ့သူပြလို့မှတ်ထားနော်။အရယူကြရမှာ။ယူပြီနော်။အမေပြီးခဲ့တဲ့ကုဒ္ဒောဒီအားလုံးဖျားရှင်ပြုတ်ပြီးတော့မှာနော်။နောက်ဆုံးပြပြညူအောင်နော်။ဒီကောင်းမယ်။ဒါကတော့ကုနာတည်ထိုင်တည်ထိုင်ပြီးတော့မှာ ရဲ့ခနာကိုជួយခဲ့တဲ့ဘုရားရှင်ចောင်းតាជញူလာនេះប៉ុเนาะតើតែជញူវាអូเนาะពីគេរក្ខနာ32បាហូពិសេសនីដែរឧទនីដែរភេរតាเนาะពីញ៉ពីយុត្តាតណិមយុត្តាតមកវិញសិមាចាជាចាតានិមមទំបងនិមនិកឯបាទទៅបាលីភេរលមិនយល់ទៅលុបពីပြန်ស្င်းခဲ့ដែរเนาะតោ3លញက်ភយញက်ភော ไอเนย oga ล้องนอบวถูกาลเว่ภมปบุญตะเหลี่ยวเก็งจี้หยอกแลญาญเหมลูเกดีลูล้วยทุทูมิญจากะบ้ากะบ้าหุภมตันตปัตติส่งไต่ออนปฏิปยาถันมะสังญามเเส่มั้นสุติตดอเฉยล้วยลุเปธานี တဏ္ဍီမီလည်းအာမိစားကစရိယာကိုဘုရားဆက်ကပြည့်ကြပါတာမြတ်စွာရှင်သောတရားသောဒီအဟံအမကုံတက္ကဣနုကံမူကုရောပြူ၍မမိနဲ့နော်လက်က37ပါမိပ္ပန်နေ နေနေချင်းလည်းဘလို့လေက봐တဲ့သင်ကာလားစိတ်ကကြမ်းတဲ့ကာလားသိသိတဲ့နှုတ်ကဆူတော်ငါရှိသေးတယ်နော်ဤသူကောင်းမူကိုရော့ပြုอยู่ယခုခါဝယ်32ပါယောက် जा အင်္ဂလက္ခဏာဖြင့်ဇာတိခင်ဖြစ်မည်လင်သည့်ဆက်စင်မြေမြမာတိသာဟု ကနဘာရရနာသမတထံဒေဇွန်ဘဝဲဘုံကောင်းသကောမချွတ်ဖြစ်မီလျောက်တည်သည်ကိုပတိမလေတွေပေါငဲစွန့်ပြေပေ၍တောင်းနေလောကရရပ်ပချင်ညာမဟာဓမ္မရေမင်းဆုံးဖြစ်လျက် ရင်စစ်တွေကျုံအာမေဆုံးအောင်ဘုံနာ၆ဆုံးဂုဏအနံဉာဏ်တော်ဖြာဖြာလက်ခဏာဏိတ္တအမြဲစင်သောရှင်မင်းဖရာ구ရောအာဟု కూ ဇာကြက်မျက်စိကလည်းရုံးဝရူจุလက်ဆုံးမိုး၍ ခြေကိုပါဤမြတ်စွာဘုရားမြတ်စွာဘုရားဤကဲ့သို့ဘုရားရှင်လက္ခဏာတော်၃ပါးပါပြီးဖြစ်ခြင်းပုံတွေကိုကြီးုပ်ပွားများကြတဲ့သူတော်ကောင်းပေါင်းတို့ဤမျိုးတော့တန်တန်နဲ့ကုသိုလ်တရားတိုးဝါအောင်ဖွားမြင်နိုင်ကြကုန်လည်း အဒီငက္ကလမှာပဲလူလုံးမကုန်တုံးလုံးမကုန်ပြုစုံကြောပါခြံသားတဲ့အပြင်မိညံဘုံညာမှာဆောင်းနိုင်ပြီးနောက်ဆုံးအရပ်တော်ပြခန္ဓာဇတ်တိန်ငြိမ့်နိုင်ကြပါစီရေပြရမြတ်ဘုံညာကြောင့်ခံမြဧကြီးဘေးမဲ့မိတိရေပြီးထောက်ချောင်းလမ်းမကပဲ သောရမလိုသုတုဘဝရှင်းလေရလေဣဋ္ဌမေရယမပံမက္ကမူတေမြမတွေ့ရသဗ္ဗေအေသာမင်္ဂလာကုရေကတနိုင်ရစီတော်ယနိယခုပြည့်ပြည့်တေမြမြတ်ဘာဝကို မိမဆေယျမျိုးတဟာနေကိုမဆောင်ကျက်ကိုဇောင်းနကအရင်သာ၍ရှိသမြေလုံးဘုံ30တိဖြစ်ဖြစ်တဲ့ညဝင်းနေရကုရကြပါစီအိမြဝေလီများရေသာလူကိုစီသောမတုံနေရီ

Ania, Ania, Ania,